ဒီကဘာပေါ်ကတင်ကားတွေအားလုံးကျွန်တော်တင်ကားလို့ဖြစ်မယ်ဆိုရင်ဘေးဥပ္ပတ်မရှိတော့ပဲပြောစရာပိုကောင်းလာမယ်လို့ဒါအိုကဂုံယူစွာပြောပြခဲ့ပါတယ်။ကျွန်တော်သားနဲ့တင်ကားမောင်းရတာပြောစရာကောင်းလို့ပါလက်နဲ့စစ်ပွဲနဲ့ဘာမှမပတ်သက်ပါဘူးလို့ဒါအိုကAFP ကိုပြောပြပါတယ်။ကျွန်တော်ကဒါကိုတာမန်ကားတစ်စီးကနေတင်ကားပုံစံပြောင်းပေးခဲ့တာပါလို့အသက်